iPad Pro 2021 11 inch ရွာပြန်ကြွားဟုတ်ကဲ့ပါအခုကျွန်တော်တို့ဒါကျွန်တော်ရဲ့တင်ငင်းချင်းခိုင်ကိုအိမ်ရောက်နေပြီတာဗောနော်သူ iPad ဝယ်လာဟုတ်ကဲ့ပါကျွန်တော်တို့တင်ငင်းချင်းဒီပါပါ iPad Pro ကိုမနေ့တော့သူ unboxing လုပ်လာတယ်အဲ့ဒီဗီဒီယိုကျွန်တော်တင်ဖြစ်နေတင်ပါမယ်ဗောနော်အဲ့ဒီကြိုင်နေအားပေးပါဦးဒီနေ့နည်းနည်းသွားဖို့ခရီးရှိတယ်ကဲကောကောတောင်ရီတော့ကိုဖြစ်ဖို့များတယ်ဗောနော်ကျွန်တော်တင်ငင်းချင်း3ရောက်အထုပ်ကိုမြေကလေးသားနဲ့ခိုင်ကူနော်ဘာနော်မာကျော်တော့ကျော်အချစ်လေးတည်းရှိပါတယ်ကျော်အချစ်လေးလီတာစစ်စီကဲရှိပါထွက်မာနဲ့ကစ်စင်ဆွဲအကျော်တော့ကျော်တော့သွားတော့မယ်တော့ရေတော့ကူတော့မယ်တော့ကာကြီးနေရတယ်ရှိပါအကိုရဲ့ပထမဦးဆုံးလက်ရင်တွေးကြုံပြောပြပါညငါကဒီဝဲဆောင်ခဏတိုင်းပြီးတော့မှာပါဟာမတိုင်းနေရှိမထိုင်လေးအေးရှိမထိုင်ပါခိမထိုင်ဆုနာပါဒီကကျွန်တော်ကားရစတ်ထွက်နေတာပဲဖြစ်ပါရဲ့ဒီမရှိတော့ဘာပြောင်းရအောင်ဒီလာတော့ဘာမရှိတော့โอเคว่าจะก็ตองยาวนี่ว่ะพี่เตะกูไอ้เลวล่ะเลวตะเช็ดซุบยาล่ะหมกๆเป็นนี่ยาวอ่ะพี่โอเคจนเราอนาคายกูก็ส่องยันทันเลยว่ะจ้อผินน่ะคุณน่ะเราลาไนท์ไปว่ะพี่เฮ้ยโอเคโอเคคายกูตีป๊อกลงมาไปဖြစ်ပါတယ်ไอ้ตาอณีทาก็รอเชียร์มาเลยแต่งเชียร์มาเลยTwo hours later. I believe I can fly. I believe I can touch the sky. I think about it every night and day. Spread. Okay, I'm going to tee up. I'm going to Cause every time we touch is that new blood. I can't get enough of rushing through my veins and going.ကျော်ရကူပြီးွားပါဗေခုအားလုံးကူပြီးွားပြီနေကြောက်ခဲလဲတရားနေပြီးွားပြီကျွန်တော်တန်ရပို့လာမင်းတိတာပါနေရနေပါခဏလာမသိနေထိုးကျော်တန်ရနေခဲ့ရပါပါတယ်တော့ငြိရှိနေဖြစ်ပါတယ်ချက်ပါတယ်ရှက်ကိုရှက်ကန်းနဲ့အချွေဘူးယူလိုက်ရတယ်အကြံလေးတို့တောက်တော့မှဖြစ်ပါတယ်ဟုတ်ပါတယ်โอเคကျွန်တော်တို့အခုမော်ဒီပါတွေစားပြီးတော့ဒီငြိအဲန်နေထွက်လာတာဖြစ်ပါတယ်ကျွန်တော်တို့အခုကျွန်တော်အဲ့ကိုပဲပြန်တော့မှာပါပြီးရင်ခါးကိုရဲ့ထုပ်ကိုရဲ့ကြတော့ဖ
ထန်ပြန်มาဗောတယ်ဒီလောက်ပြီမယ်